င်္ဂလာပါခင်ဗျာစတင်ပါလ9ရက်နေ့နောက်ဆုံးရကမ္ဘာသတင်းတွေကိုကျွန်တော်အေဇက်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်အမေရိကန်မှာအသက်16နှစ်အရွယ်ထက်တန်းကျောင်းသားရဲ့ပြစ်ခတ်မှုကြောင့်ကျောင်းသား2ဦးနဲ့ဆရာ2ဦးသေဆုံးခဲ့ပါတယ်တရုတ်မှာကျင်းပတဲ့ထိပ်သီးဆွေးနွေးပွဲကိုအာဖရိကဒရိုင်လုံးနီးပါးကခေါင်းဆောင်တွေတက်ရောက်ခဲ့ကြပြီးဒေါ်လာ51ဘီလီယံတိုးမြှင့်ကူညီမယ်လို့သမ္မတရှီကကတိပေးခဲ့ပါတယ်မက္ကဆီကိုနိုင်ငံမှာတရားသူကြီးတွေကိုပြည်သူမဲဆန္ဒနဲ့ရွေးကောက်တင်မြှောက်မဲ့အငင်းပွားပွဲအစီအစဉ်ကိုအောက်လွှတ်တော်ကအတည်ပြုလိုက်ပါတယ်ပထမဆုံးသတင်းတပုတ်အနေနဲ့အမေရိကန်ပြည်ထောင်စုဂျော်ဂျီယာပြည်နယ်ကအထက်တန်းကျောင်းတစ်ယောက်မှာဗိုလ်တပ်ဦးနေကအသက်16နှစ်အရွယ်ကျောင်းသား2ဦးရဲ့ပြစ်ခတ်မှုကြောင့်ကျောင်းသား2ဦးနဲ့ဆရာ2ဦးသေဆုံးခဲ့ပါတယ်ဒဏ်ရာရှိသူအခြား9ဦးကိုလည်းဆေးရုံကိုပို့ဆောင်ခဲ့ရတာတွေ့ရပါတယ်ဘာရိုးကောင်တီနယ်မြေဝင်းထဲကဝင်းသားမြို့မှာရှိတဲ့အပလာချီအထက်တန်းကျောင်းမှာကျောင်းတွင်ပြစ်ခတ်မှုကိုကျူးလွန်ခဲ့တဲ့တန်တရားရှိသူကိုပြစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်မကြခင်မှာပဲဖမ်းဆီးထိန်းသိမ်းခဲ့တယ်လို့စုံစမ်းရေးမှုတွေကပြောကြားခဲ့ပါတယ်ကျူးလွန်သူဟာအသက်16နှစ်အရွယ်ရှိတဲ့ Colt Gray လို့ဖော်ထုတ်သိရပြီးသူဟာအရွယ်ရောက်ပြီးသူအဖြစ်စွဲချက်တင်ခံရမှာဖြစ်တယ်လို့ဂျော်ဂျီယာစုံစမ်းရေးမှုဘျူရိုရဲ့တာဝန်ရှိသူကသတင်းစာရှင်းလင်းပွဲမှာပြောပါတယ် Colt Gray ဟာမနစ်တုံးကကျောင်းတွင်ပြစ်ခတ်မှုလုပ်မယ်ဆိုပြီး online မှာတင်ခဲ့ဘူးလားကြောင့်ရဲအဖွဲ့ရဲ့စုံစမ်းမေးမြန်းမှုတွေခံခဲ့ရသူတဦးဖြစ်ပါတယ်တိုက်ခိုက်ရေးရိုင်ဘယ် AR ပုံစံတနက်ဒါမှမဟုတ်စီမီအော်တိုမက်တစ်ရိုင်ဘယ်ကိုကင်ဆောင်ထားတဲ့တနက်သမားကိုကျောင်းတော်ဝင်ကြရဲတပ်ဖွဲ့တွေကခက်မြန်မြန်ပဲထိတ်တိုက်တွေ့ခဲ့ပါတယ်။တန်တရားရှိသူဟာမြေပြင်ပေါ်ချက်ချင်းမှောက်ချပြီးလက်နက်ချခဲ့တယ်လို့ဘာရိုးကောင်တီရဲ့ရဲရှာရှိကပြောပါတယ်။စုံစမ်းရေးမှုတွေကသူတူတည်းလှုပ်ဆောင်ခဲ့တယ်လို့ယူဆခဲ့ကြပေမဲ့သူ့ကိုဘယ်ယာတွေကတွန်းအားပေးခဲ့ကြတယ်ဆိုတာကိုတော့ပြောဖို့ငြင်းဆိုခဲ့ကြပါတယ်။တေဆုံးသူတွေဟာအသက်16နှစ်အရွယ်ကျောင်းသား2ယောက်နဲ့အသက်39နှစ်နဲ့53နှစ်အရွယ်ရှိကျောင်းဆရာ2ယောက်တို့ဖြစ်ကြောင်းတောင်းရှိသူတွေကဖော်ထုတ်ခဲ့ပါတယ်။ဆေးရုံတင်ထားသူကုန်းစလုံးပြန်လည်ကောင်းမွန်လာဖို့မျှော်လင့်ထားကြောင်းရဲမှူးစမစ်ကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။အမေရိကန်ပြည်ထောင်စုမှာဒီနှစ်စာတင်နှစ်ကစပြီးနောက်ပိုင်းပထမဆုံးအစုလိုက်ပြစ်ခတ်မှုလည်းဖြစ်ပါတယ်ခင်ဗျာ။ Lead us into what it is we need to let go so that we can hear your voice talking. And he talks about what this looks like.And this is the difficulty that I နောက်ထပ်သတင်းတပုတ်အနေနဲ့တရုတ်နိုင်ငံကအာဖရိကတိုက်ကိုဒေါ်လာ51ဘီလီယံတိုးမြင့်အကူအညီပေးမယ်လို့ပူးပေါင်းရေးဖိုရမ်မှာတရုတ်သမ္မတရှီကျင်းပင်ကကြေညာခဲ့ပါတယ်ယူရိုပီကျင်းမှာကျင်းပခဲ့တဲ့ပြုတ်အာဖရိကပူးပေါင်းရေးဖိုရမ်ကိုအာဖရိကနိုင်ငံ90ကထိပ်သီးခေါင်းဆောင်တွေတက်ရောက်ခဲ့တယ်လို့ကုလသမဂ္ဂအထွေထွေတင်ယမှုအန်တိုနီယိုဂူတာရက်စ်လည်းအထူးဧည့်သည်တော်အနေနဲ့တက်ရောက်ခဲ့ပါတယ်။ကိုကျင်းမြောင်တရုတ်အာဖရိကပူးပေါင်းရေးဖိုရမ်ကိုစတင်ဘာလ9ရက်နေ့ကစတင်ခဲ့တာဖြစ်ပါတယ်။ဒီဖိုရမ်မှာတရုတ်သမ္မတရှီကျင်းပင်ကအာဖရိကကိုဘဏ္ဍာငွေအသစ်ဒေါ်လာ51ဘီလီယံအသုံးပြုမယ်လို့ကတိပြုခဲ့ပါတယ်။တဘာဝတင်ဇာတာတွေပေါ်များတဲ့အာဖရိကတိုက်မှာ project တွေအတွက်အခြေခံအဆောက်အုံ30ပံ့ပိုးပေးမှာဖြစ်ပြီးအလုပ်ကံခွင်လန်းတက်တန်းဖန်တီးပေးမယ်လို့လည်းကတိပြုထားပါတယ်။ရှီကျင်းဖင်ရဲ့မိကုံးမှာအာဖရိကကုန်သွယ်မှုတိုးမြှင့်ဖို့တရုတ်က16 trillion ထိလဲပတ်ပေးမယ်လို့လည်းပါဝင်ပါတယ်။အာဖရိကမှာတန့်စင်နဲ့စွန့်ရင်30စတင်လှုပ်ဆောင်ဖို့လည်းတရုတ်နိုင်ငံအနေနဲ့အစီအစဉ်ရှိတယ်လို့ရှီကျင်းဖင်ကဆိုပါတယ်။ nuclear စွန့်ရင်အသုံးပြုဖို့ရွယ်ထားတဲ့အာဖရိကတိုက်ကိုတရုတ်ကပံ့ပိုးသွားမှာဖြစ်ပြီးအာဖရိကနယ်စပ်ချောက်စမှုလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးအတွက်လည်းတရုတ်ကရေရှည်ကူညီသွားမှာဖြစ်ပါတယ်။ဒါဟာတရုတ်ကအာဖရိကတိုက်ကနိုင်ငံများကိုဒေါ်လာဘီလီယံ50ကျော်အထိတိုးမြှင့်ပေးမှာဖြစ်ပြီးဗန်ဒါရေးဆိုင်ရာအရကူညီပေးမှာလည်းဖြစ်ပါတယ်။ယွမ်ဘီလီယံ210ချင်းငွေအနေနဲ့ထုတ်ပေးမှာဖြစ်ပြီးတရုတ်ကုမ္ပဏီတွေမှာယွမ်သန်း80အနည်းဆုံးထပ်မံရင်းနှီးမြှုပ်နှံမှုလည်းဖြစ်ပါတယ်။ငွေကြေးပံ့ပိုးမှုတွေမှာစစ်ဘက်စိတ်နဲ့အခြားလုပ်ငန်းတွေမှာအနည်းငယ်စီပဲကူညီပေးသွားမှာလည်းဖြစ်ပါတယ်။2025-2029အထိ3နှစ်ကြာလုပ်ငန်းစဉ်မှာကမ္ဘာစီးပွားရေးဒုတိယအင်အားကြီးဆုံးနိုင်ငံဖြစ်တဲ့တရုတ်နိုင်ငံနဲ့ကမ္ဘာဖွံ့ဖြိုးမှုအမြန်ဆုံးတိုက်ဖြစ်တဲ့အာဖရိကတိုက်တို့ရဲ့ပူးပေါင်းလှုပ်ဆောင်မှုပဲဖြစ်ပါတယ်ခင်ဗျာ全面推进强国建设民族复兴伟业နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့မက္ကဆီကိုနိုင်ငံမှာတရားသူကြီးတွေကိုပြည်သူမဲဆန္ဒနဲ့ရွေးကောက်တင်မြှောက်မဲ့အငင်းပွားပွဲအစီအစဉ်ကိုမက္ကဆီကိုအောက်လွှတ်တော်ကအတည်ပြုလိုက်ပါတယ်Las diputadas y los diputados que estén por la negativa, sírvanse manifestarlo, por favor. ဒီအစီအစဉ်ကိုအထက်လွှတ်တော်ကလည်းမကြမီအတည်ပြုနိုင်မယ်လို့မျှော်လင့်ရပါတယ်။သမ္မတအန်ဒရီမန်နျူရယ်လိုပက်စ်အိုဘရာဒေါကတော့ဒီစနစ်ဟာတရားသူကြီးတွေတာဝန်ယူမှုတာဝန်ခံမှုပိုရှိလာစေမယ်လို့ဆိုပါတယ်။ဝေဖန်သူတွေကတော့ဒီလိုဘယ်နိုင်ငံမှမရှိတဲ့စနစ်မျိုးဟာအပြန်အလှန်ထိန်းချုပ်မှုကိုပြတ်ပြားစေတယ်လို့ဆိုပါတယ်။
ဒီအစီအစဉ်ကိုတရားရေးဝန်ထမ်းတွေဦးဆောင်ပြီးတပိမောက်ဆန္ဒပြမှုတွေလည်းနိုင်ငံအနှံ့ဖြစ်ပွားနေပါတယ်။နောက်ဆုံးတရားရုံးချုပ်ကပါတပိမောက်မှုမှာပါဝင်ထားပါတယ်။သမ္မတအိုဘရာဒေါကတော့စတင်ဘာလအကုံမှာသူ့သမ္မတတန်မကုံဆုံးခင်ဒီဥပဒေကိုအတည်ပြုဖို့မျှော်လင့်ထားပါတယ်။သူအနာယူသွားရင်လည်းသူ့ပါတီကအမျိုးသမီးသမ္မတလောင်းကလော်ရီယာရှိန်းဘောင်းကသမ္မတရွေးကောက်ပွဲမှာအနိုင်ရထားတာဖြစ်တဲ့အတွက်ကြောင့်သူ့မူဝါဒတွေကိုဆက်လက်အကောင့်ထဲပေါ်မှာဖြစ်ပါတယ်။ရင်တော့ကတော့တရားရုံးချုပ်တရားသူကြီးတွေကိုပဲသမ္မတကအဆိုပြုပြီးအထက်လွှတ်တော်ကအတည်ပြုခန့်ရတာဖြစ်ပါတယ်။အခုစနစ်သက်မှာတော့တရားရုံးချုပ်တရားသူကြီးတွေအပါအဝင်တရားသူကြီးတိုင်းကိုရွေးကောက်ပွဲဝင်ရမှာဖြစ်ပြီးလူမှုမဲနဲ့ရွေးခန့်ရမှာဖြစ်ပါတယ်။ဒီစနစ်ကပွင့်လင်းမြင့်တောင်မှုပိုရှိတယ်လို့ဥပဒေတော်ကဆိုပေမဲ့တရားသူကြီးကိုနိုင်ငံရေးသမားလို့မဲပေးခိုင်းမယ်ဆိုရင်ဩဇာကြီးမားတဲ့နိုင်ငံရေးသမားတွေစီးပွားရေးသမားတွေဒုစရိုက်ဂိုင်းတွေကပါတရားရေးကိုချေလည်လာမှာစိုးရိမ်နေကြပါတယ်။ကဘာအနှံ့ကနိုင်ငံမန်နိုင်၃ရက်မှာအုပ်ချုပ်ရေးနဲ့ဥပဒေပြုရေးမန်နိုင်ကိုသာပြည်သူကရွေးကောက်တင်မြှောက်ရလိမ့်ရှိပါလေခင်ဗျာ။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ယူကရိန်းသမ္မတဗိုလိုဒီမာဇယ်လန်စကီကရုရှားနဲ့စစ်ပွဲစတင်ချိန်ကစပြီးအကြီးမားဆုံးအစိုးရအပြောင်းလဲလုပ်ဖို့ညွှန်ကြားခဲ့ကနိုင်ငံအတွက်အင်အားသစ်တွေလိုအပ်တယ်လို့ပြောကြားခဲ့ပါလေ။ Я вже говорив про перезавантаження нашого кабінету міністрів багатьох. ဗိုလ်ဒူနေကနိုင်ငံသားရေးဝန်ကြီးဒီမီထရိုကူလီဘာနှုတ်ထွက်သွားတာဟာစစ်ပွဲကာလတွင်ယာရုအကြီးဆုံးပုဂ္ဂိုလ်တွေနှုတ်ထွက်မှုဖြစ်လာပါတယ်။အင်္ဂါနေ့မှာဝန်ကြီး၅ဦးယာရုကနေနှုတ်ထွက်သွားပြီးနောက်လာမယ့်ရက်တွေအတွင်းယာရုကနေနှုတ်ထွက်တာတွေခန့်အပ်တာတွေပိုများလာမယ်လို့သတင်းတွေထွက်နေပါတယ်။ယူကရိန်းနိုင်ငံအနောက်ပိုင်းလဗီမြို့မှာရုရှားမောင်းသူမဲ့လေယာဉ်နဲ့ဒုံးကျည်တစင်းပစ်ခတ်တိုက်ခတ်လို့လူခဏဦးသေဆုံးခဲ့တယ်လို့ဒေသဆိုင်ရာတာဝန်ရှိသူတွေကပြောပါတယ်။ဇလန်စကီကမဟာမိတ်တွေဟာလေကြောင်းရန်ကာကွယ်ရေးစနစ်တွေကိုပုံမပန်ပိုးပေကျင်းအပြင်ရုရှားရဲ့အကြမ်းဖက်မှုကိုရပ်တန့်စေတယ်လို့ပြောပါတယ်ရုရှားပိုင်နယ်ထက်ကိုတာဝေးပစ်လက်နက်တွေနဲ့ပိုနက်နက်ရှမ်းရှမ်းပစ်ခွင့်ပေးဖို့ကိုလည်းထပ်ပြီးတိုက်တွန်းတောင်းဆိုခဲ့ပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးမှာကတော့ဟွန်ဒူရက်သမ္မတရဲ့ခဲအိုဖြစ်သူကလွန်ခဲ့တဲ့10နှစ်ကျော်ကမူရစ်စေဝါမှောင်ကွန်သမားတွေနဲ့မဲဆွယ်စီယုံရေးရန်မုံငွေကိစ္စညှိနှိုင်းနေပုံတွေပေါ်ထွက်လာတဲ့ဗီဒီယိုပေါ်ပေါက်လာတဲ့ကိစ္စဖြစ်ပါတယ်ဒီကိစ္စကြောင့်သမ္မတရှောင်းမာရာကက်စထရိုနှုတ်ထွက်ပေးဖို့အဂရီလိုက်စားမှုတိုက်ဖျက်ရေးကောင်စီကတောင်းဆိုခဲ့ပါတယ်။သမ္မတရှာမာရာကက်စထရိုရဲ့ခင်မွန်းသမ္မတဟောင်းမန်နျူအယ်ဇီလီယာရဲ့ညီဖြစ်သူလွတ်တော်မဟောင်းကာလော့ဇီလီယာက2013ခုနှစ်ကလော့ကာချီရိုမူရစ်ဂိုင်းကောင်းဆောင်တွေနဲ့တွေ့ဆုံခဲ့တဲ့ဗီဒီယိုမှတ်တမ်းဖြစ်ပါတယ်။ဟွန်ဒူရက်နဲ့အမေရိကန်ပြည်ထောင်စုအကြားမှာရှိတဲ့တရားခံလွှဲပြောင်းရေးသဘောတူညီချက်စာချုပ်ကိုအဆုံးသတ်ဖို့လက်ဝဲဝါဒီသမ္မတကက်စထရိုကအမိန်ပေးခဲ့ပြီးတဲ့နောက်တပတ်အကြာမှာအဲ့ဒီဗီဒီယိုပိုင်းထွက်ပေါ်လာခဲ့တာပါ။အဲ့ဒီတရားခံလွှဲပြောင်းရေးစာချုပ်အရအကြီးစားကိုကင်းရောင်းဝယ်မှုစွဲချက်တွေနဲ့ပြစ်ဒဏ်ချမှတ်ခံရတဲ့သမ္မတဟောင်းကိုနယူးယောက်မှာတရားရင်ဆိုင်ဖို့လွှဲပြောင်းပေးခဲ့ဖူးပါတယ်။သမ္မတရှာမာရာကက်စထရိုကသူ့ကိုအာဏာသိမ်းဖို့အကြံစီမှုရှိကြောင်းပြောကြားခဲ့ပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးမှာကတော့နယူးဇီလန်နိုင်ငံမှာဌာနေတိုင်းရင်းသားမာအိုရီတွေရဲ့ဘီယင်ဂျီနဲ့ရဆန်သွားတဲ့အပြီးမှာအငယ်ဆုံးသမီးဖြစ်သူကို80မြောက်နန်းဆက်ဖြစ်ဘီယင်မားဖြစ်တင်မြှောက်ခဲ့ကြပါတယ်အသက်28နှစ်အရွယ်ရှိငါဝေဟိုနိုအီတေပိုကိုကွေးနီလို့ခေါ်တဲ့ဘီယင်သစ်ဖြစ်နယူးဇီလန်နိုင်ငံမာအိုရီလူမျိုးစုအကြီးအကဲတွေကရွေးချယ်ခဲ့ကြတာဖြစ်ပါတယ်သူဟာမာအိုရီတမိုင်းမှာအဖွားဖြစ်သူနောက်ပိုင်းဒုတိယမြောက်ဘီယင်မားဖြစ်လာတာလည်းဖြစ်ပါတယ်ဒီကဲတဲ့တောက်ကြံလေးကခမီးတော်ဘီယင်ဂျီနဲ့ရွာဆန်ခဲ့အပြီးမှာဘီယင်သစ်ရွေးခဲ့ရတာဖြစ်ပါလေစစ်ပွဲဝင်ကလူးလှေတွေက6ရက်ကြာထားရှိတဲ့ဘီယင်ဂျီရဲ့ရုပ်အလောင်းကိုတည်ဆောင်ခဲ့ပြီးမာအိုရီလူမျိုးတွေရဲ့အထွတ်မြတ်ထားရာတော်ပီဗီတောင်မှာမြုံနံမှာဖြစ်ပါလေမာအိုရီနန်းစပ်ဟာ1858ခုနှစ်လောက်ကတည်းကစတင်ခဲ့တာဖြစ်ပါလေဗြိတိရှ်ကိုလိုနီနယ်ချက်တွေစီနယ်မြေတွေဆုံးရှုံးရမှုနဲ့မော်ရီရင်ကျေးမှုပျောက်ဆုံးတာကိုကာကွယ်ဖို့လူမျိုးစုခေါင်းဆောင်တွေတကွဲတပြားဖြစ်နေရတာကဥရောပပုံစံဘရင်နန်းဆက်ကိုဖန်တီးခဲ့တာလည်းဖြစ်ပါတယ်။မော်ရီဘရင်ဒါမှမဟုတ်ဘရင်မဟာအီဝီလို့ခေါ်တဲ့မော်ရီလူမျိုးတွေအားလုံးရဲ့အထွတ်ထိပ်ဘရင်ဖြစ်ပေမဲ့နယူးဇီလန်မှာအုပ်ချုပ်ရေးတရားစီရင်ရေးအာဏာမရှိတဲ့ဂုံပြုခံရာထူးတစ်ခုသာဖြစ်ပါလေခင်ဗျာ။Across the crowd here today are Tūranga Waiwai. There's rangatahi everywhere. Kura kaupapa Māori are here. The kohanga reo kids are here. The colours of the kingitanga. This scarf was designed by King Tūheitia. Kia ora. For his...
Kahu is up there. We know that that the Kingi's father is up there. We know that Tafiau is up there. We know that the first Māori. Now that the Sabi Magaro, Shele Vaima, Coca-Cola, Pasido, the Bim Maui, Pirimbi, Choyu, Abimu, Po Akon Lagevale. Shele Vaima, Gaza, Sibwe, Pibani, Jindwin, Kaba, Madze, Choyu, the Bim Maune, Yinsai Niara, Pibale. Coca-Cola, Pasido, Muslim Nanganima, Dola, Tanjibi, Yinni Mula Murigo, Sezunijo, Pilokera, Pibale. Gaza Sibwe, Sadin, Jinne, Chundrikeraja, Shele Vaima, Yang, Kanga, Pasia, Tudamuri, Yatangirale, Pibale. She Lebanga Nanganima, Coca Gulane, Pasiruia, Siway, Pumputu, and Dise Pibime, Sigua, Lila Durigaro, Yan Chasimuri, Piboni, Elu, Suvale. Sadon du Miazugaro, American Comedy, Pite, Coca Gulane, Pasirua, Sezunejo, Israel, American Uya, Tabamuja, Kulu, Madao Dombo, the Bay Mogera, Pite, Elu, Suvale. Pasia, Africa, She Levang, Tao Asharuman, Natan Sat Donguniga, Dola Chaubilian D, when we Yashi Kebubale. Nimawe, Coca-Cola, Comunica, Europa, She Levine, Africa, Didaruma, Wingway Dollar, Shibilian T, Shigabare Kamia. Now that Tinsa Bimagaro, Venezuela, Tamra, Nicolas, Maduruga, Nangayet, Christmas, Puerto Rico, Pomandanala, Sobi, Autobalama, Satin, Jimbama, Pijon, Stimala, Nayani, Tinilanima, Gina Gabare, Stimala, Yonibi, Stro, Christmas, Lujanani, Tinlavi, Jude do Apin, Liza do Apin, Lurandre, Christmas, Go, Autobala, Tianima, Sadibu, a main total Mavalu, Tamara, Maduruga, Tanila Ninjava, Jumian Daja, Sizima, Piodoraba. Christmas, Diniama, Ninjamu, Pioshimu, Longjomudone to Shine Vilule, Suvare. A Taikan Gound on it, Tamara Long Kuzelehang, Edmondo Gonzalago, Pansibo, Diayunga, main Chaga Vienama, the Wara Quele Muribu, Suyaga, Sheon Pimine, Pio Quene Jimabe, Dijinaja, Topolaraba. Maduroa Christmas Puerto Go Chain Sobi Pilo Melu Main Chadaha Prama Zonjino Mobau Kabat Rinigo Dimabe Sontalibale Geno Isaba